မီကောလုံးကိုအများကြီးဗျာဒီမှာခွေးတွေစကိုင်းတိုင်းဒဇယ်မြို့နယ်ပရင်းကျွော်မှာတက်ဆွဲခဲ့ပြီးအင်ဂျင်20နီးပါးမီးရှို့ဖျက်ဆီးခဲ့တဲ့စစ်သားတွေဟာမနေ့ဖေဖော်ဝါရီ10ရက်နေ့ညနေပိုင်းမှာပြန်လည်ထွက်ခွာသွားပြီးဒီကနေ့မှာတော့ပေကြောင်ရွာကိုဆက်လက်မီးရှို့နေကြောင်းဒေသခံတွေကပြောပါတယ်ဒဇယ်မြို့မြောက်ဘက်စမိုင်းကွာမှာရှိတဲ့ပရင်းကျွော်ကိုဖေဖော်ဝါရီ2ရက်နေ့ကနေ10ရက်နေ့အထိတက်ဆွဲခဲ့ပြီးစစ်သားတရာကျော်ဟာနေနေကိုဝင်ရောက်မှွေးနောက်ခါမိရှုဖျက်ဆီးခဲ့တာဖြစ်ပါတယ်။နေအလုံး20နီးပါးမိရှုဖျက်ဆီးခဲ့တဲ့အပြင်အခြားနေရှစ်လုံးကိုလည်းဖျက်ဆီးသွားကြောင်းဒေသခံတွေကပြောပါတယ်။ဒါ့အပြင်ဝန်သားဖြစ်တူလောင်ထားတဲ့အစံတဘာတွေပါဆုံးရှုံးခဲ့ရကြောင်းပရိဒေသခံတူကပြောပါတယ်။အင်းကြီးနဲ့အင်ကြီးရခိုင်မျိုးပေါ့အဲ့လိုမျိုးပြီးတော့စစ်သားတွေပါတယ်အိမ်မှာမွေးထားတဲ့ဝတ်တွေကိုလည်းအဲ့လိုမျိုးပူပြီးလောင်တယ်လို့ပြောတယ်ဝတ်တွေကကျတော့လည်းအဲ့လိုမျိုးတုတ်မိုးတွေပေါ့နော်တုတ်မိုးတွေတို့တက်ကဲမိုးတွေတို့အဲ့လိုမျိုးမိုးထားတဲ့တဲ့ရင်ဆိုတော့ကျတော့ပြန်နေရစကူးလောင်နေပြီးတော့သဘာတွေလောင်နေတော်တော်များများတော့ပြက်စီးတယ်တော်တော်များများကိုမဟုတ်ဘူးမှာသူတို့ကကျတော့ပြပုံမရှိရတယ်တင်လာတော့ဘာမှကိုမရလိုက်တော့အိမ်တိုင်ကိုမီးရှို့ပြီးဆိုရင်ပြတစ်ခုပဲရှိတယ်အင်ဂျင်ခုနှစ်ရာခန့်ရှိတဲ့ပရိယွာကိုစစ်တပ်က6ချိန်မြောက်ဝင်ရောက်စီးနှင်တာဖြစ်ပြီးတတိယအချိန်မှာကလေးကနေနေကိုမီးရှို့ဖျက်ဆီးခဲ့တာဖြစ်ပါတယ်စစ်သားတွေရွာတွေကနေပြန်လည်ထွက်ခွာသွားပေမဲ့ဒေသခံတွေဟာကျွော်အတွင်းပြန်မဝင်ရရသေးပဲမီးရှို့ဖျက်ဆီးခံရတဲ့နေအိမ်တွေနဲ့ကျွော်အချင်းတွေအသေးစိတ်ကိုတော့မသိရသေးကြောင်းတိတ်ဆောင်နေရတဲ့သူတွေကပြောပါတယ်စစ်တပ်ကမကြာခဏဝင်ရောက်ဖျက်ဆီးနေလို့အလုတ်ကန်တွေပြတ်ပြီးစီးပွားရေးတွေကျတဲ့နေရာကြောင်းပရိကျွော်ဒေသခံတို့ကပြောပါတယ်ဒီနနေသိမှုရှိတယ်မှာတချို့သူတွေဆိုရင်မသိရသေးဘူးဒီတိုင်းပဲဟုတ်မြေပဲရောမပဲရောပေါ့နော်အကုန်လုံးပေါ့အဲ့လိုမျိုးတွေဘာမှမနှောက်ရပဲနဲ့အကုန်လုံးထွက်ပြေးနေရတဲ့အခြေဖြစ်နေတာပါမဟုတ်သူတို့တွေကရုံးဝင်ပြီဆိုရင်သဘာတွေအစားဘာမှမချက်ဘူးအကုန်လုံးကိုဖျက်ဆီးဆိုတော့တော်တော်လေးလေးကျက်တဲတယ်မှာဒီသက္ကံအနေနဲ့ဒုက္ခတွေရင်ရောက်တယ်ကျက်ကျက်တဲတော့ရိုက်နေတယ်မှာအခုလောလောဆယ်ရတော့သူ့မကယ်နိုင်ကိုမကယ်နိုင်ဘူးပရိကျွာကနေထွက်ခွာသွားတဲ့စစ်သားတွေဟာမနေ့ညနေပိုင်းကအနီးမှာရှိတဲ့ထန်းကုန်းကြီးကျွာအတွင်းကိုဝင်ရောက်ခါနေအိမ်ကိုလုံးကိုဖျက်ဆီးခဲ့တယ်လို့ဒီကနေ့မှလည်းပေကြောင်ကုန်းရွာကိုမီးတင်ရှို့နေကြောင်းဒေသခံတော်လှန်ရေးအဖွဲ့တွေကထုတ်ပြန်ထားပါတယ်။မီးရှို့ဖျက်ဆီးနေတာပါ။တော်လှန်ရေးအဖွဲ့တွေအကောင်နဲ့ဒဇယ်မြို့နယ်အတွင်းကကျွာတွေကိုစစ်ကောင်စီတပ်တွေကမကြာခဏဝင်ရောက်စီးနှင်းတက်ဆွဲကနေအိမ်တွေကိုမီးရှို့ဖျက်ဆီးနေပြီးပေါင်းချကျွာဟာစစ်ရင်ထက်မနေ့ဝင်ရောက်စီးနှင်းခံထားရပါတယ်။အနာသိမ်းပြီးချိန်ကစပြီးတနစ်ကျော်ကာလအတွင်းစစ်ကောင်စီကဒဇယ်မြို့နယ်အတွင်းမှာရှိတဲ့ကျွော်ဆရာကအင်ဂျင်တရ20နီးပါးကိုမီးရှို့ဖျက်ဆီးခဲ့ပြီးအင်ဂျင်နေရာကျော်နီးပါးရချို့ဖျက်ဆီးခဲ့ကြောင်းဒဇယ်မြို့နယ်ဒေသခံကာကွယ်ရေးအဖွဲ့တွေရဲ့မှတ်တမ်းတွေအရသိရပါပါတယ်ခင်ဗျာ။